ပိုပြီးတော့ဟိုခေါ်မလဲစိန်ခေါ်မှုတစ်ခုလို့ပြောရမှာပေါ့နော်။ဟုတ်လဲဆိုတော့ဒီအမွှာဈေးရုပ်ဆိုတာကျွန်တော်တခါမှလည်းမလုပ်ဘူးသေးတယ်။အပြင်ဟိုနှစ်ယောက်ကွဲဖို့ဆိုတာကိုကျွန်တော်တို့ကျူစားတာပါတယ်ဟုတ်။အဲ့အဲ့တွက်လည်းကျွန်တော်ရတာကိုဆရာတယောက်ဖြစ်တဲ့မိမွေးပေါ့နော်။မိမွေးမိမွေးမိမွေးမိအောင်နေပြီးတော့ကျွန်တော်ဒီဟာနဲ့ပတ်သက်ပြီးတော့ဂိုင်းလိုင်းပေးကြရတယ်